ဒါဘောပြောသူဘောတဲ့ညာဘက်ကမွေးမွေးလေးမာပြီးတော့မှာအဲ့အောင်စီကပုံနေတဲ့ကောင်ကြီးရဲ့အပေါ်မှာတော့ချရင်ကောင်းမလားဆိုတော့လေမင်္ဂလာပါဘုံမင်္ဂလာပါဒါဒီခုခါကကြတော့ဒါကျွန်တော်တို့မြေပြင်မှာပို့ပြီးအကျိုးရှိစေဖို့အဲအဲ့တော့ကိုရည်ရွယ်ပြီးတော့ကျွန်တော်တို့မြင်သမျှတွေ့သမျှလေးတွေကျွန်တော်ကြုံခဲ့ရသမျှလေးတွေပြီးရင်ကျွန်တော်ရှာဖွေလို့တွေ့ရတဲ့ဟာလေးတွေဟာအသုံးတည်လာပါလားပေါ့နော်ကျွန်တော်ဗီဒီယိုလေးကြီးပြတာလေးရှိရဲအဲ့ထက်ကနေဆိုတော့ဒါငါတို့ဆီဟိုင်းနဲ့ကွက်တီဖြစ်နေရပါလားအဲဒါမျိုးလေးငါတို့လှုပ်တင်နေဆိုပြီးတော့ကျွန်တော်တို့အဲ့စိတ်ကူးလေးနဲ့ဒီခေါင်းစဉ်လေးနဲ့ပေါ့နော်ကျွန်တော်လှုပ်ခဲ့ရအရှိမဆိုနှစ်ပိုင်းပြီးသွားပြီပေါ့အဲ့နှစ်ပိုင်းမှဆိုလေဒါတော်လေးအဲသဘောကြကြတယ်အဲတကယ်အဲမြေပြင်အတွက်တကယ်အကျိုးရှိစေတဲ့ဟာလေးဖြစ်လို့ဆိုပြီးတော့သဘောကြတော့အခုလည်းအဲ့ဟာအတွက်ကိုကျွန်တော်ဆက်ရှာတော့ဗီဒီယိုလေးတစ်ခုတွေ့အဲကျွန်တော်ဘူးနေခဲ့ဘူးတဲ့နိုင်ငံတွေပါပဲဒုတိယကမ္ဘာစစ်တုန်းကဒါအင်္ဂလန်နဲ့အင်္ဂလိပ်နဲ့ဒီဟိုဟာနဲ့ပေါ့နော်ဂျာမနီနဲ့ဖြစ်တဲ့ဒါစစ်ပွဲတစ်ခုမှာပေါ့နော်သူကမဖြစ်နိုင်ဘူးဆိုတဲ့အရာကိုလုတ်ပြသွားလို့သူတို့အောင်မြင်မှုရပါဆိုတဲ့အကြောင်းပေါ့ဘုံကအဲ့တုန်းကဒါဂျာမနီကသူကရေဂါရာကြီးတွေရှိရေဂါရာ၃ခုရှိရပါတော့အဲဒါမူးနေရဲ့အီတာရဲ့ဆော့ပယ်ရဲ့လားမသိအဲအဲ့ဒါဟိုဆလုံးပေါင်းတော့မှန်ကြီးမှမှန်ပါပေါ့နော်သူတို့ဟိုပါလို့ဆိုတော့ကျွန်တော်လည်းမသိအဲအဲ့ဟာနေပြီးတော့သူကရေဂါရာ၃ခုကိုအကြီးအခိုင်မာတိဆောက်ထားတယ်တိဆောက်ထားပြီးတော့သူကအဲ့ရေဂါရာကြီးတွေကနေပြီးတော့သူကတမ်မနီဆက်ယုံနေအဲပြီးရင်ဒါသူတို့လက်နက်ဆက်ယုံနေပြီးတော့ကြတော့ဒီစိုက်ပျိုးရေးအတွက်ပေါ့နော်ရေပေးဝေမှုတွေပြီးရင်လျှက်စစ်အတွက်အဲအဲ့လိုဟာမျိုးတွေနဲ့သူကတကယ်ကိုအခိုင်မာသူကအဲ့ရနေပင်မလို့ပြောငါအဲ့ရနေမှသူကထုတ်လုပ်ပြီးတော့ဒီဆက်ယုံနေလဲပတ်ကြလဲပတ်တော့အဲသူတို့အဲဒီကိုတိုက်ကြတဲ့အချိန်ကျတော့ဒီဂျေဂါဒါကြီးတွေအဓိကဖြစ်နေတော့အဲ့ဥစ္စာကိုဒါအင်္ဂလိပ်ကဖြိုဖို့လိုလာလိုတော့ကျတော့အဲ့ဟာကိုဖြိုမယ်ဆိုပြီးတော့လှုပ်တော့လဲအဆင်မပြေဘူးမပြေဘူးဆိုတော့သူကဒီဂျာမနီကလည်းသူကဒီဟာကတကယ်အရေးကြီးဟာဖြစ်တဲ့အတွက်သူကအဲ့ပုံမှာမျှော်စင်နေစောက်တာစောက်ပြီးတော့လင်းပြင်းလက်နက်တွေတင်ထားတင်ထားတော့ဒီဘုံကျဲလင်းနေကအဲ့လိုကတ်လို့မရဘူးပြန်အဲ့ဥစ္စာတွေကဘုံကျဲလို့လေဟိုအရင်ပျက်စီးသွားတာမျိုးမရှိဘူးတကယ်ကိုအခိုင်အမာကြီးအကြီးကြီးတွေလောက်ထားအောင်အဲ့တော့အဲ့ဟာအတွက်ကိုဒါ1943ခုနှစ်ကျတော့ဒါသူတို့စီကသိပ္ပံပညာရှင်တယောက်ကနေပြီးတော့ဒီရေခါတာကိုဖြိုဖို့အတွက်ကိုသူစိတ်ကူးရတာပေါ့နော်စိတ်ကူးရကျွန်တော်လည်းအဲ့ဟာဒါတကယ်ဖြစ်လာလို့ဒါကျွန်တော်ကအခုချီးကျူးကြအဲ့ချိန်မှာသူအဲ့စိတ်ကူးကိုပြောရင်ပြောခံရတဲ့သူဘယ်လိုနေမလဲဆိုတော့ကျွန်တော်လည်းစဉ်းစားမိတော့ဘာဖြစ်လဲဆိုတော့ရေပေါ်မှာလိမ့်သွားတဲ့ဘုံဝင်ထွင်းတယ်သူကအဲ့ဒါကိုတော့ operation chest size ဆိုပြီးတော့သူတို့လုပ်တယ်ပေါ့နော်အဲ့ဟာကိုဇကားပြန်ရတာရှိရတဲ့ dumbbuster ဆိုပြီးတော့ဇကားပြန်ရတာအဲ့ဘုံကလင်းမွားနေကျဲလိုက်ပြီးကျဲချလိုက်ပြီးဆိုတော့လေသူကရေမျက်နှာပြင်ပေါ်မှာသူကလိမ့်သွားတာအဲ့လိမ့်သွားပြီးတော့သူကအဲ့ဒီရေခါတာကိုသွားပြီးတော့ကွဲအောင်လုပ်အောင်ပါပေါ့နော်အဲ့တော့ torpedo ရေနဲ့အောက်ကနေလည်းပြစ်လို့မရအောင်အဲ့ရေခါတာကြီးကအောက်မှာတော့ anti torpedo ကိုသူကပိုက်တွေတားထားနှစ်ဆင့်အောင်ခံထားအဲ့တော့အောက်ကနေလည်းပြစ်လို့မရအောင်အပွားနေလည်းကျဲလို့မရအောင်အဲ့ကြောင့်သူကအဲ့ဒီကားထားတဲ့ဟာတွေကိုကြော်ထွက်သွားတော့ခုံသွားပါရေမျက်နှာပြင်ပေါ်မှာဘုံကအဲ့လိုခုံသွားပြီးမှရေကတာကိုတိုက်မယ်အတိုက်ပြရတယ်ရေကတာကိုတိုက်ပြီးတော့မကွဲသေးဘူးသူအောက်ကိုရောက်သွားပြီးမှအဲ့ရေကတာအောက်ရောက်မှသူကကွဲလိုက်မှရေဖိအားနဲ့အဲ့ရေကတာကြီးကပြိုသွားမှာအဲ့လိုပုံစံမျိုးသူတို့ကဒီစဉ်းစားမျိုးအဲ့သိပ္ပံပညာရှင်ကပြောတော့အဲ့သူတို့ဆရာဗိုလ်ချုပ်ကြီးတွေကအဲ့ဥစ္စာကိုအကောင့်ထဲပေါ်ကြတော့အခက်ခဲရတော့အများကြီးရှိရပါတော့လိုအပ်ချက်တွေကအများကြီးရှိတယ်အဲ့သူကဒီလိုမျိုးကွဲဖို့အတွက်ဆိုရင်သူကအမြင့်ပေတွေလည်းလိုတယ်အကွာဝေးတွေလည်းအတီးကျဖြစ်ဖို့လိုတယ်အဲပြောကြတော့ခုနကဒီဘုံကလည်းအဲသူတို့ဖြစ်စေချင်တဲ့အတိုင်းတွားနိုင်မှုလိုတယ်ပေါ့နော်လှိမ့်သွားဖို့လိုတယ်ပေါ့နော်အဲအဲ့လိုမျိုးလှုပ်ကြတဲ့အခါမှာသူတို့ဒီဘုံကတော့ပထမဆုံးသူတို့ထွင်လိုက်နိုင်တယ်ထွင်လိုက်နိုင်တယ်ဘုံကအဲ့တိုင်းအတီးကျလှိမ့်ပြီးတော့တွားနိုင်တယ်အဲအဲ့လိုမျိုးပဲဒီအောက်မှာကြာပြီးတော့ကွဲဖို့အတွက်လည်းသူတို့လှုပ်နိုင်တယ်အဲလှုပ်နိုင်ပြီဆိုတဲ့အချိန်မှာသူတို့ဘလို့ကျဲမလဲဆိုပြီးစဉ်းစားကြအဲ့အချိန်မှာဘယ်လိုစဉ်းစားရလဲဆိုတော့ဒီဘုံကျဲလင်ရရေမျက်နှာပြင်အထက်60ဒါပေ60ကနေပဲသူကပြန်ရမှာလင်းရင်တစည်းရရေမျက်နှာပြင်အထက်60ကနေပြန်ဖို့ဆိုတာတတ်တမတ်သေးပြန်ဖို့ဆိုတာမလွယ်ဘူးပေါ့နော်အဲ့အဲ့အတွက်ကိုသူကပြန်ရမယ်ပေါ့နော်အပြန်ပြီဆိုတဲ့အချိန်မှာသူက60ကနေကျဲမှာပေ60ကနေကွက်တိကျဲမှာအဲ့ဘုံကခုနလိုလိုသွားမှာအဲ့ကြပေ60ဟုံးမဟုတ်ဆိုတာသိဖို့အတွက်ကိုသူကတိုင်ပတ်ကြပြောင်းဒီလင်ရင်ရပေါ့နော်အဲ့အချိန်မှာသူကလင်ရင်ရနေပြီးမီးတန်းနှစ်ခုထွင်တယ်ပေါ့နော်ဒီရတစ်ခုဒီရတစ်ခုအဲ့မီးတန်းနှစ်ခုကရေမျက်နှာပြင်ပေါ်မှာစုံသွားလို့အဝိုင်းလေးထက်သွားပြီဆိုရင်အဲ့ဒါပေ60အဲ့လိုမျိုးပြန်ထွင်လိုက်ကြပြောင်းအမျိုးစုံလောရတာပေါ့နော်အဲ့လိုမျိုးထွင်ပြီးသွားတဲ့ခါကျတော့သူကအကွာဝေးတွေ့ရပြောင်းအကွာဝေးလည်းအဲ့လိုမျိုးပဲဘယ်နေရာနေကျဲမယ်ဆိုတဲ့ဟာကြီးသူတို့တတ်မှတ်ပြီးသွားရသွားအဲ့နောက်ဆုံးအဲ့မှန်သူကဘာဖြစ်လဲဆိုတော့သူကညဘက်ကြီးကျဲရညဘက်ကြီးသွားကျဲမှာဆိုတော့ညဘက်ကြီးမှာလင်းကြီးကမီးထွန်းပြီးတော့သွားပြီဆိုရင်ကပြစ်ခံမှုဒါကျင်းသေးတယ်ပေါ့နော်ကျင်းသေးတယ်အဲ့လိုမျိုးပြစ်ခံရတဲ့ခါမှာဒါတေချာပေါက်ဒီ operation ကအသေးပြောက်များမယ်
များမယ်ဆိုတဲ့အတွက်တို့ကဒီဥစ္စာအတွက်ကိုဒီဟာကိုပြဿနာကိုဖြေရှင်းဖို့အတွက်ကိုတို့စဉ်းစားကြတဲ့အခါအဲဥစ္စာအထူးတည်းဖြေရှင်းစရာမလိုဘူးတဲ့တို့စီမှာရှိရဲစစ်တီရဲ့အကုန်လုံးကဒီဟာအတွက်ကိုအကုန်တင့်ဖြစ်တယ်တည်ခြင်းတည်ပါစေငါတို့တည်ွားလဲဒီ operation အောင်မြင်မယ်ဒီရန်သူကြဆုံးမယ်ဆိုရင်အောက်တည်ဖို့အသင့်မယ်ဆိုပြီးတော့အဲ့လိုမျိုးပုံစံမျိုးနဲ့လိုက်ကြတယ်အကုန်လုံးကအဲ့အချိန်မှာဒါတို့ဒီဟာတွေအကုန်လုံးပြင်ဆင်လို့ရသွားတယ်ပေါ့နော်အဲ့ပြီးတော့ကြတော့ဒါညဘက်သွားတဲ့အခါမှာဗီဒန်နဲ့ပြစ်ခံမှာမလို့ဆိုတဲ့ဟာမျိုးကိုလည်းတို့ဖြည့်ရှင်းပြီးတယ်ဗီဒန်ကိုလည်းဖြည့်ရှင်းပြီးတယ်ဘုံကိုလည်းဖြည့်ရှင်းပြီးတယ်နောက်ဆုံးတို့အဲ့လိုမျိုးတွက်ကျဲတဲ့အခါမှာအဲ့ဥစ္စာတကယ်ကိုအောင်မြင်ဖြစ်သွားတယ်ဖြစ်သွားတော့အဲ့ဒီကနေမှာတို့ဘာအကျိုးမြတ်တွေရလဲဆိုတော့အော်ဒါမဲ့ तू ကဟိုအဲ့လိုမျိုးဖြစ်ဖို့ तू က3လအချိန်3လလေ့ကျင့်ရဒီအခေါက်အခါခါပေါ့နော်3လလောက်အဲ့ဘုံနေလေ့ကျင့်ပြီးတော့နောက်ဆုံးဒီ operation အောင်မြင်သွားတယ်အောင်မြင်သွားတဲ့အချိန်မှာဒီရေကာတာကြီးနှစ်ခုကျိုးတယ်ပေါ့နော်ကျိုးတဲ့အချိန်မှာဒီမိုးနဲ့ရေကာတာကျိုးတဲ့အချိန်မှာတဲ့အဲဒီဂျာမနီဘက်မှာရှိရဲ့ဆက်ယုံ71ယုံဆက်ယုံ71ခုလုံးဝပျက်စီးသွားတယ်ပြီးရင်ဆက်ယုံ114ခုထိခိုက်ဆုံးရှုံးတယ်အဲပြီးတော့ကျတော့ဒါကြောင်မီးသွေးဒီကြောင်မီးသွေးမိုင်းတွေပါလေဆိုလုံးဝရေမြုပ်သွားတယ်အဲစိုက်ပျိုးမြေတွေအကုန်လုံးရေမြုပ်သွားတယ်ပြီးတော့တမ်ပနီဆက်ယုံတွေရဲ့ထုတ်လုပ်နိုင်မှုက85ရာခိုင်နှုန်းထိထိုးကျသွားတယ်လူပေါင်း1400လောက်ထိဒါတိုက်ဆုံးသွားတယ်ပေါ့နော်အဲသူတို့လုံးဝအောင်မြင်မှုအကြီးရသွားတယ်ဘုံကအစကဒီဂျာမီးကနေသူတို့စီကိုသွားပြီးတော့လင်းရင်နေနဲ့ဘုံကျဲတဲ့အနေထားကနေအခုဆိုသူတို့ပြန်ကျဲခံရတဲ့အနေထားတွေကိုဖြစ်သွားတယ်အဓိကတော့ရန်သူရဲ့ main torture ကိုသူတို့တိတယ်တိပြီးတော့အဲ့ဥစ္စာကိုသူတို့မစုံမနစ်ပါတော့မဖြစ်နိုင်တဲ့အရာကြီးကိုလှုပ်ပြီးတော့သူတို့အောင်မြင်မှုယူသွားတာပါတော့အဲ့တော့ကျွန်တော်စီရဟာနေလဲကျွန်တော်ပြန်တွက်ချက်မိအောင်ပါเนาะအဲတွက်ချက်မိတော့ဘုံဘာဘာတွေမြင်လဲကျွန်တော်ကြည့်ပဲပြောနေသလိုဘုံအရင်ပြောဘာတွေမြင်လဲဆိုတော့ညီတို့တွေကလည်းတို့တော်လိုင်းရေးစားတော့ကဒီလိုမျိုးပေါ့เนาะဖြစ်နိုင်ဘူးလို့ထင်ခဲ့တဲ့အရာတွေဒီနေ့မှဖြစ်လာပြီပေါ့ဖြစ်လာရောလေဖြစ်လာပြီဆိုတော့ဘာအခုတို့ဘလောက်တည်းတည်းဖြစ်လာလဲဆိုတော့သူတို့ကဒီဟို drone အတွက် drone ကာဖို့အတွက်ဂျမ်မာတွေထားတယ်အဲ့ဒီဂျမ်မာကိုကိုရီးယားဂျမ်မာကိုဘယ်လိုကြောရမလဲဟုတ်တယ်เนาะဘယ်လိုကြောရမလဲဆိုတော့ GPS စနစ်ကိုကိုစီကိုဒီဟိုဘော driver နဲ့ဒီဟိုနဲ့ drone နဲ့ဆက်သွယ်ပြတ်တောက်သွားမှုမရှိသေးရေးအဲ့တော့ဒီလိုမျိုးတွေထပ်ဆင့်ပြီးတော့မှ GPS နှစ်ခုထည့်တာတို့ဘရိုစန်စာခေါင်းလည်းပါအောင်အဲ့လိုမျိုးနှစ်ခုထည့်တာတို့ပါဒီနှစ်ခုကိုပါဖြတ်တောင်းနိုင်တယ်ဆိုရင်သုံးခုထည့်တာတို့ဘာတို့တွေဒီလိုမျိုးပါထပ်လုပ်ပြီးတော့မှအဲဟိုကဖြစ်လာနိုင်တာပေါ့ဟိုခင်မီစမ်းတက်လာနိုင်တယ်ပေါ့အဲ့တော့မဖြစ်နိုင်တဲ့အရာတွေကဒီနေ့မှမျောထင်းနေဖြစ်လာခဲ့ပြီပေါ့နော်ဖြစ်လာခဲ့ပြီဆိုတော့အဲ့ဒီအားနဲ့ပတ်သက်ပြီးတော့ဘာတွေးတော့ရလဲဆိုတော့ဒီကအခုအဲဒီလိုမျိုးလက်နက်တွေခရမ်းနေနော်ဒီဟိုပြည်သူဘုံကျဲဖို့အတွက်ဘုံနေထုတ်လုပ်နေတာဒီကပ္ပစာဆက်ယုံနေရသူမြေလက်ပိုင်းမှာရှိဟုတ်အဲမြေလက်ပိုင်းမှာရှိအဲ့တော့ဘုံကြီးတွေထုတ်လုပ်ဖို့အတွက်ဒီရန်နေရန်ချိုးစားတွေဆက်ဖို့အတွက်ဘာလို့ဖို့ညာလို့ဖို့အကုန်လုံးပေါ့နော်ကြီးတန်းတွေထုတ်ဖို့အတွက်အကုန်လုံးကသူအဲ့ဒီဆက်ယုံနေရပြည့်စုံပြီးရောက်မှာဟုတ်တယ်ဟုတ်တယ်ဘုံဟုတ်တယ်လုလို့ရတာပေါ့နော်လုလို့ရတာဆိုအဲ့ဒီဒီမြေလပိုင်းကကပ္ပစာဆက်ယုံနေစီကိုမီးမရောက်အောင်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအဲဟုတ်ကဲ့ဒီဟာကဘယ်ကနေတွားလဲဆိုတဲ့ဟာကထေချားနေတာပဲဟုတ်ပြီးကုန်ကျန်းနေရှိမယ်နော်အဲလော်ပီတာပဲလော်ပီတာပဲတွားနေတာဖြစ်တယ်ပြီလော်ပီတာကနေဖြတ်တောက်เสียမလို့ဟုတ်လို့သူဒီဥမာဘရောင်းစင်တဲ့ကိုတွားတယ်ပြီးတစ်ဖက်ကန်းကိုတွားတယ်ဆိုလို့ရှိရင်ပြီးဘက်ကနေပြီးတော့မှအဲ့ဒီဘက်ကန်းကိုတွားတယ်တော်ဝရုံချိုးလိုက်ရင်သူတို့စီသွားတဲ့ဟာတော့ပဲသူတို့စီသွားတဲ့ဟာပဲကျန်တဲ့ပြည်သူလူထုဒီမီးပေးနေတဲ့ဟာဒုက္ခမရောက်အောင်လို့ဟုတ်ပြည်သူလူမီးပြတ်တော့မှမရှိသေးဘူးဒါစစ်ကောင်စီလည်းဖျက်ချင်လိုက်ဖျက်နေတာပါပဲပြတ်တော့မှမရှိသေးဘူးကိုရီးယားကပြောတာအဲ့တော့အဲ့လိုမျိုးလုံးမယ်ဆိုလို့ရှိရင်ဒါအကျိုးမြတ်တွေပို့ပြီးတော့မှသူတို့ဘုံဘုံကြီးရေမထုတ်နိုင်တော့ဘူးဘာမှဖြစ်နိုင်တော့ဘူးပေါ့နော်ပြီးရင်ဒီအဲ့ဒီဟာကုံညမ်းတဲ့တဲ့လမ်းကြောင်းနေပေါ့နော်ဟုတ်ဟုတ်တယ်ကုံညမ်းတဲ့တဲ့လမ်းကြောင်းနေလေဒီတိုင်းပဲဒီညလပိုင်းမှာပဲဒီညမှာပဲသွားနေအောင်ကုံညမ်းကဒီအွန်လိုင်းတို့ဘာတို့အဲ့ဒီဘက်ချမ်းကနေပဲကုံညမ်းနေရန်နေတို့ဘာတို့ထုတ်တယ်ထုတ်ပြီးတော့မှဒီဆက်ယုံတွေကိုသူကသူခွဲပြီးတော့မှပို့တယ်ဒီကားတွေကဘယ်ကားတွေလဲပေါ့နော်ဒီကားတွေကိုကားတွေကိုကလုံးဆရာမလို့ကားတွေ80တိုးလို့မရအောင်လို့လမ်းပေါ်မှာတပ်ဖွဲ့တွေကပြင်းလို့ရတယ်နော်တခုပေါ့နော်တခုကားဘိန်းမောင်းအောင်လှုပ်တာတို့ဘာတို့ရင်းလုံးလှုပ်လိုက်ပြီးရမှာအဲ့ကားကိုအရယူမယ်ပေါ့နော်အရယူပြီးကမှသူတော်လိုင်းအတွက်လိုအပ်လို့ရှိရင်လိုအပ်တဲ့နေရာမှာပြန်သုံးမယ်လိုအပ်ဘူးဆိုလို့ရှိရင်လည်းမိချုပ်ဖြည့်စီဟုတ်ပါရတခုလုံးလို့ရတာပေါ့နော်သူတို့စီမရောက်သွားဘူးနော်ဟုတ်အဲ့တော့စားခြင်းတော့ကတော်လိုင်းစားစားခြင်းတော့ကဒါလူတော်တော်များများကချင်းသားခဲ့မိကြတယ်တော်လန်တာပေါ့နော်မခန့်ကျင်သိကြောင်းတာတော်လန်ရမယ်ငါတည်တည်သွားပြီတော်လန်ရမယ်ဆိုရင်စိတ်ကိုယ်သာကိုယ့်အကူရိုက်သွင်းနေကြတာ
ဒီနေ့ဒီချိန်ဒီလောက်ထိချစ်တက်ကိုဒီလောက်ထိတော်လှန်နိုင်လိမ့်မယ်လို့မထင်ထားတဲ့လူတွေကရှိတယ်ဟုတ်ဟုတ်မဖြစ်နိုင်ဘူးကွာဟုတ်ဟုတ်မှာဟုတ်ပါမလားဟဲ့ဟုတ်မှာဟုတ်ပါမလားဗောနော်ချစ်တက်ကသူ့အနေနဲ့သူဟာနှစ်ပေါင်းများစွာတိဆောက်လာခဲ့တာလက်နက်တွေခဲရနေဆိုလည်းအပြည့်ဆုံးခဲရနေသူ့ဟာသူကဖြစ်လာခဲ့တာဗောနော်အပြည့်နိုင်ငံပိုင်နာလည်းဖိန်ခုထိုင်ထားတယ်နော်ပြီးရင်ဆက်ရုံနေလဲတို့ပါအခုထုတ်ဆိုအခုထုတ်နော်အခုလာပို့ဆိုပို့ဆိုပြီးတော့မှာတို့မှာလေရင်နေလဲရှိရဲတင်မောတွေလဲရှိရဲဟုတ်လားကြီးရည်လေးစစ်တီအပြည့်စုံရှိနေတဲ့စစ်တက်ကြီးကိုဒီလိုမျိုးတော်လှန်ဖို့ဆိုဖြစ်နိုင်ပါမလားလို့ပထမဆုံးစဉ်းစားကြတာပေါ့နော်တို့ဒီမှာအခုဒီဟာကညီလေးပြောပြတဲ့ဖြစ်စဉ်ကဘယ်ဟာကိုတွားပြီးတော့စိတ်ကိုဘယ်လိုမျိုးတွားပြီးတော့ခွန်အားပေးလဲဆိုတော့တို့ဖြစ်ပါမလားလို့စဉ်းစားမယ်ဆိုဖြစ်နိုင်တဲ့နည်းလမ်းကိုစဉ်းစားတာအဲ့ဒီဟာပေါ့ဒါကတော့အကောင်းဆုံးမမြည်ဒီဟာမြည်ပြီးတက်ဖွဲ့အနေနဲ့လည်းအာဒီဟာကြီးကွာဒီလောက်အရင်တော့ညီတွေကဟိုဘယ်လိုပြောရမလဲဒီတက်မှမူလောက်ခြေတန်းမှာတိုက်ပွဲမှာကြတယ်ဆိုတာကဟိုအရင်တော့တခါပဲရှိဘူးလေဒီဘိုးလုံးဝရှာရှာပါပါဘိုးကျော်ကောင်းမြတ်ပေါ့နော်ဘိုးကျော်ကောင်းမြတ်ဒီတက်မှနှစ်ဘောဂလီဘက်မှာအဲတခါဖြစ်ခဲ့တာပဲရှိတယ်ဒါတော့မှသူ့ရဲ့ဟိုတော်လိုင်းတက်ဖွဲ့အပေါ်မှာသူရဲ့မောင်းမရိုင်းများမှုတွေဒေသခံပြည်သူလူထုပေါ်မှာမောင်းမရိုင်းများမှုတွေကြောင့်သာလေသူ့ကိုတဲပြီးတော့မှအလုခံရတာကျန်တဲ့တမမှုတွေဟိုတရင်မှုတော့ထိုင်ရန်ရဖို့ဆိုတာတော့မှပဲတော်တော်ရှာရှာပါပါဟုတ်တယ်ဟုတ်တယ်ဖြစ်စဉ်မျိုးပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့အခုဒီနေ့ခင်မှဆိုလို့ရှိရင်ဒါတွေကမဖြစ်နိုင်ဘူးလို့အရင်တော့တွေးဆခဲ့တာဒါပေမဲ့ဒီနေ့ခင်မှဖြစ်အောင်မလို့လုပ်မလဲဆိုပြီးတော့မှတော်လိုင်းတက်ဖွဲ့ရစဉ်းစားပြီးတော့မှဖြစ်အောင်လုပ်ခဲ့တဲ့တမမှုတွေတိုင်းမှုတွေအရှင်ဖမ်းမိတယ်ချင်းနေတီကိုရောက်လာခဲ့တယ်ပေါ့နော်အဲ့တော့ဒီတဲ့80တိုးမယ်ဆိုလို့ရှိရင်လည်းမဖြစ်နိုင်ဘူးဆိုတာတော့မစင်းသားပဲနဲ့ဖြစ်နိုင်မယ့်နည်းလမ်းကိုစဉ်းစားမယ်ဆိုလို့ရှိရင်ကာဆရာမှုတွေလည်းဖမ်းနိုင်တဲ့အခြေအနေမျိုးတွေနော်တုတ်တင်ရှင်းလင်းနိုင်တဲ့အခြေအနေမျိုးတွေရောက်လာမှာပဲအဲ့ဒီကနေကာဆရာမှုပြီးရင်တော့ဒီတဲ့အပေါ်မှာတော့နှစ်ကောင်းပဲကျန်တော့တယ်လာတာကာဆရာမှုပြီးရင်အပေါ်ကနှစ်ကောင်းကတော့ဒီအဓိကဒီပြည်သူကိုဟွာဖြစ်နေတဲ့အထက်မှာပါတာပေါ့နော်အဲ့တော့ဟိုမဖြစ်နိုင်ဘူးဆိုတော့အရင်မတွေးပဲနဲ့ဖြစ်နိုင်မယ့်နည်းလမ်းကိုအဲ့ဟာထက်ကိုကြိုပြီးတော့အဲ့မဖြစ်နိုင်တာကိုငါတို့ဖြစ်နိုင်အောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့အဲ့တဝူးတယောက်ချင်းကြီးရဲ့အကြံဉာဏ်တွေကိုယူပြီးတော့မှာပေါ့နော်လှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ပူကောင်းတယ်လို့တော့မြင်တယ်ပေါ့ဟုတ်ဟုတ်ပေါ့အဲဒါကတော့ခုနဖြစ်စင်တဲ့ပတ်သက်လို့ပြောပါဘောနော်ချိုးအဖွဲတွေကတော်လိုင်းအဖွဲတွေကပြင်းညမယ်ပေါ့နော်အဲ့တုန်းကဘာလဲဆိုစစ်တပ်ကဒီတင်းမောတွေနဲ့ဒီဟိုဟာလက်နက်ခဲကနေတဲ့တယ်စင်ရားတွေတဲ့တယ်တဲ့ပြီးအဲ့လိုသွားကြတယ်ပေါ့နော်အဲသွားတဲ့ဟာကိုတင်းမောတွေတက်လာပြီဆိုတာတိတဲ့အချိန်မှာကျွန်တော်တို့ဝိုင်းပြီးတော့စဉ်းစားကြတာစင်ရားဘယ်လိုလုပ်မလဲဒီကောင်းနေဘယ်လိုတားမလဲပေါ့အဲ့တော့တနက်လည်းမရှိဘူးချောင်းကြီးချောင်းချက်ပေါ့နော်ဟိုရှိတော့ရှိတယ်ဒါမှမပြည့်စုံဘူးကွာအဲ့တော့အကုန်လုံးကပြောတာပေါ့နော်တင်းမောရဲ့ပဲ့ပိုင်းဥပိုင်းဆက်ပိုင်းအဲ့လိုမျိုးနေရာတွေမှာဘယ်ဟာအားနည်းဆုံးဘာဆုံးညာဆုံးအဲကျွန်တော်တို့တွေအဲ့လိုမျိုးဒါလုပ်ကြတဲ့ခါမှာအဲ့ကောင်ကိုပြစ်ဖို့အတွက်ဆိုရင်ဘယ်လိုနေရာတွေရွေးချယ်မလဲအဲဒါကျွန်တော်ကဖြစ်နိုင်တဲ့ဟာတွေကိုပြောပြအဲ့အချိန်မှာအဲကျွန်တော်တို့အဖွဲ့တွေကဘာပြောလဲဆိုတော့အဲ့တော့မဖြစ်နိုင်တဲ့ဟာပေါ့နော်မဖြစ်နိုင်တဲ့ဟာပြောပြလက်ပစ်ကူးသွားမယ်လက်ပစ်ကူးသွားပြီးတော့တင်းမောကသွားပြီးမိုင်းသွားကတ်မယ်လို့မိုင်းကတ်ခွဲမယ်လို့အဲပြီးရင်ဒီအဲဒီတင်းမောရဲ့ပန်ကားတွေရက်သွားအောင်လို့ပေါ့နော်အဲဒါကျွန်တော်ငါးဖန်ပိုက်တွေနဲ့တားမယ်လို့အခုပြောရင်ဘူးရှိစရာဖြစ်နေမှာပေါ့နော်ပြီးရင်ရေမြုံမုံမိုင်းတွေလုံးမယ်ရေမြုံဘုံတွေလုံးမယ်အဲပြီးတော့ကြတော့ဖောင်းမောကတင်ပြီးတော့လုံးဝမိုင်းနဲ့အဲတင်းမောစီရောက်အောင်ပို့ပြီးတော့ခွဲမယ်လို့အဲ့တုန်းကအကုန်လုံးရည်ကြတာရည်ကြတာဟိုဘောနော်မဖြစ်နိုင်ဘူးဆိုပြီးတော့အတွေးနေပေါ့နော်ရည်ကြအာဒါမဖြစ်နိုင်ဘူးအဲဒါပေမဲ့လည်းအခုလက်ရှိမှာအဲဒါအဲ့နေရာတွေမှာတကယ်ဖြစ်လာတဲ့ဟာတွေရှိတယ်အဲလုံးဝဟိုရင်မြုပ်ဘုံတွေပါလေအားစလုံနိုင်တာတွေရှိတယ်အဲတကယ်ကိုတင်းမောကိုတကယ်တိုက်ခိုက်လို့ရမယ့်နေရာမျိုးတွေကိုရွေးချယ်ပြီးတော့တိုက်ခိုက်တဲ့နေရာအနေထားမျိုးတွေလည်းဖြစ်လာပြီအဲအဲကြတော့အဲတချို့ခါတွေကပေါ့နော်အဲကျွန်တော်ကရုံးကျွန်တော်ကိုယ်တိုင်လည်းပါခဲ့တာပါအဲ့ထဲမှာနားထောင်မှုတင့်တယ်ဆိုတာကိုပြောတာဘေးဟာဖြစ်ဖြစ်ပေါ့နော်အကုန်လုံးကဆေးအားထက်တန်ပြီးတော့ဒီစစ်ကောင်စီပြုတ်ကြဖို့အတွက်ကိုဒီလန်ပေါင်းစုံစဉ်းစားတဲ့ခါမှာတယောက်နဲ့တယောက်ကအကြံဉာဏ်တွေမတူကြတော့အဲ့အကြံဉာဏ်တွေအကုန်လုံးကျွန်တော်ကနားထောင်ဖို့လည်းရေကြီးတယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ခုနသိပ္ပံပညာရှင်ပြောတဲ့အချိန်မှာနားမထောင်ခဲ့ဘူးပြီးဆုံးအောင်ဒီသူနားမထောင်ဆိုရင်ဒါတွေဖြစ်လာမှာမဟုတ်ဘူးအဲပြီးတော့ကြတော့ဒါကြီးကမဖြစ်နိုင်ဘူးကလေးကလားဆန်နေဆိုပြီးတော့သူတို့တွေပယ်ချလိုက်ရင်ဒီဟာတွေဖြစ်လာမှာမဟုတ်ဘူးပေါ့နော်အဲကြတော့ချုပ်ပြည်သူတွေဆိုလည်းလာပြောကြတယ်ကျွန်တော်တို့ဒါလင်ရင်ကအရန်အခုချိန်မှာကျွန်တော်တို့အတွက်ကိုအဲတကယ်ကိုအနှောက်ယှက်အကြီးကြီးဖြစ်နေတာပါเนาะအတားစီကြီးဖြစ်နေအဲ့လေရင်နေရဲရင်နေကိုအဲကျွန်တော်ကဒါတခုခုအနှောက်ယှက်ပြန်ပေးဖို့အတွက်ကိုဘယ်လိုလုပ်သင့်လဲဆိုပြီးတော့ပြည်သူတွေကတွေးမိတဲ့အတွေးတွေလာပြောကြအချို့ဆိုရင်ဒါကျွန်တော်ဒီရှမ်းတောင်ဘက်မှာဆိုတော့ဒါကျွန်တော်မိဘုံပြန်လို့တော့ရန်တားပိုင်ကြရလေအဲ့မှာဘုံကဒုံပြစ်စင်နေအဲရှူတိုင်းအကြီးကြီးတွေအဲ့လိုခါမျိုးနေပါเนาะဒီကောင်တွေလာပြီဆိုတော့အောက်ကနေ50လုံး
ไก่ทุบเลยมั้ยวะเนาะอ่ะแน่ซ้องหน่อยก่อนนี่บาเน่ผิดคันแล้วไม่ติดกูก็ชุยๆโซตัดละวะเนาะที่หยอดตาไม่ที่หยอดตาที่ตาไม่ที่ตากวยตาไม่กวยตาตะกาหน้าวะเนาะだแม้ผิดคันยาอีဆိုတဲ့ห่าမျိုးတော့ก่อนนี่ปี้ตินเลยวะเนาะอ่ะส่วนแน่ซ้องหน่อยยันยินนี่บาลาได้คามาจောက်ลั่นပြီးတော့ဒီจ้องอันเนี่ยป่อทวามล่ะだမျိုးลาပြောจ่าเลยရှိတယ်เออပြောจ่าတော့ชุ่ยส่วนบูบ้องนี่หลบไล่มั้ยအချို့ဆိုရင်ငှက်တွေလွတ်မယ်အဲ့လိုမျိုးเนาะလင်းပန်ကလည်းဝင်သွားအောင်ပေါ့เนาะငှက်အရန်ကြောက်ရတယ်ဆိုတော့အဲ့လိုလုံးမလားမလုံးဘူးလားအဲ့လိုမျိုးတွေဝိုင်းပြောကြရရှိအဲကျွန်တော်ဒီဟာလေးကိုကျွန်တော်နားထောင်ပြီးတဲ့ခါကျတော့အဲ့အကြောင်းပြန်စဉ်းစားမြင်ဩငါတို့တော်လန်ပြည်သူတွေရောတော်လန်ကြီးတပ်ဖွဲ့တွေရောအဲမဖြစ်နိုင်ဘူးဆိုပြီးတော့ထင်တဲ့အရာတွေဒါမဲ့လည်းဒါကိုဘယ်လိုလုံးမလဲဆိုပြီးတော့တွေးတော့တဲ့တွေးတော့ချက်တွေကိုကျွန်တော်တွေအများကြီးပြောကြအဲဒီဥစ္စာမျိုးတွေကလည်းမဖြစ်နိုင်ဘူးလို့ပြောလို့မရကျွန်တော်နိုင်ငံမှာအခုကျွန်တော်တော်လန်ကြီးမှာမဖြစ်နိုင်ဘူးဆိုတဲ့ဟာတွေကိုကြည့်ပဲလုံးပြနေတာဖြစ်တဲ့အတွက်ပါเนาะအဲကြအဲ့လိုဟာမျိုးတွေကိုလည်းကျွန်တော်တာဝန်ရှိတဲ့သူတွေဥဆောင်တဲ့သူတွေကလည်းနားထောင်သင့်တယ်ဒါကျွန်တော်တို့ကဒီဟာလေးကဥမာပြောပြတာအဲ့ထက်ကောင်းတဲ့အချက်ချင်တွေအများကြီးရှိနိုင်တယ်အဲကြတော့ဒါကလီကလာဟာလေးတွေကိုဖြစ်နေလိမ့်မယ်ဒါပေမဲ့အဲ့ထက်ကောင်းတဲ့အချက်ချင်တွေအများကြီးရှိတယ်တကယ်အောင်မြင်သွားရင်ဒါချီကျူးရမယ်ဟာဂုံယူရမယ်ဟာတကယ်ကိုရန်သူအနိုင်တိုက်ခိုက်နိုင်တဲ့ဒီက point တွေဖြစ်လာပါเนาะအဲကြအဲ့လိုဟာမျိုးတွေကိုလည်းကျွန်တော်ဒါအတူယူသင့်တယ်ပေါ့နော်ပြီးတော့ကျွန်တော်ဒီဖြစ်စင်မှာကြည့်ရဆိုရင်ကျွန်တော်နဲ့တူတဲ့ချက်တွေရှိတယ်တို့ရဲ့စစ်သားတွေကတို့ရဲ့ဒီ operation အောင်မြင်မှုအတွက်ဆိုရင်အတက်ကိုဆွန့်လို့ဖို့လုံအောင်ခွင့်မလေးဘူးအဲ့လိုမျိုးစစ်တီတွေကျွန်တော်စီမှာအပြည့်ပဲပေါ့နော်ရဲစွမ်းတတိအရာမှာကျွန်တော်ဒီဘက်ကစစ်တီတွေအကုန်လုံးက PDF တပ်ဖွဲ့တွေသူရဲကောင်းတွေအကုန်လုံးကလုံအောင်အဲ့လိုစိတ်မျိုးဒါလုံအောင်ရှိပြီးသားပေါ့နော်အဲ့လိုလူမျိုးတွေလည်းရှိတယ်အဲ့လိုမျိုးလုံနိုင်တဲ့ဟာတွေလည်းရှိတယ်အဲ့ကြကျွန်တော်တို့တွန်လန်းပြည်သူတွေတွန်လန်းတပ်ဖွဲ့တွေနဲ့တွန်လန်းမှာတာဝန်ရှိတဲ့သူတွေကဒီလိုမျိုးဟာတွေကိုတကယ်ဖြစ်အောင်ဘယ်လိုလုပ်ကြမလဲတကယ်ဖြစ်လာအောင်ဘာတွေထောက်ပံ့ကြမလဲပြီးတော့ကျွန်တော်ပြောချင်တာကဘုံကဒီအဖွဲ့ကအောင်မြင်ပြီးသားဟာကိုနောက်တစ်ဖွဲ့စီကိုဘယ်လိုဝေမျှမလဲအဲဒါမှမဟုတ်လည်းအဲအောင်မြင်ပြီးသားနှစ်ခုကိုပေါင်းပြီးတော့တကယ်ကောင်းတဲ့ဒါ operation တွေဘယ်လိုဖော်ဆောင်ကြမလဲပေါ့နော်နီလန်မျိုးတွေမျှဝေပြီးတော့ဒါဟိုနေ့ကကိုစောကိုဆိုလည်းပြောတယ်ပေါ့နော်ဘန်ကားတွေဖြိုးလို့မရတဲ့ခါမှာဒါတုံးကဒါဖာမုံဘက်ကဒါဖြိုးလို့ရတယ်အဖွဲ့စီကိုလှမ်းမေးပြီးတော့အဲ့လိုနီလန်မျိုးတွေနဲ့ဖြိုးဖို့အတွက်ကိုသူတို့တွေဒါတီထွင်ပြီးတော့လှုပ်ကြတယ်ဆိုတဲ့ဟာမျိုးတွေအဲ့ကြတဖွဲ့နဲ့တဖွဲ့ကမတူကြဘူးလေနော်အဲ့လိုဟာမျိုးတွေကိုကျွန်တော်မျှဝေရမယ်လို့လည်းကျွန်တော်တို့ယူဆတယ်ပေါ့နော်အဓိကတော့ဒါကျွန်တော်ကမြေပြင်မှာဒီထက်ပိုပြီးတော့အကျိုးရှိစေဖို့ဆိုပြီးတော့ဒါရည်ရွယ်ပြီးတော့ဒီလိုမျိုးအကြောင်းအရာလေးတွေရှာဖွေပြီးတော့တင်ဆက်တာပေါ့နော်အဲ့တော့ဘုံအနေနဲ့ဟိုဒီလိုမျိုးအခုဆိုလို့ရှိရင်ထက်ပြီးတော့မှသူတို့မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုဖြစ်နိုင်အောင်ဘယ်လိုလုပ်မလဲဆိုတော့ထက်စဉ်းစားရင်ဟိုကဟိုဘာလုပ်လဲဆိုတော့ဒီရေကန်ထဲကိုသူတို့ရေတူလောင်ထားတဲ့ဟုတ်တယ်ရေကန်ထဲကိုမျက်သက်သေးအမုံနေပြီမျက်သက်သေးတွေတော့ဖျန်းနေဟုတ်တယ်အဲ drone နဲ့ပြစ်ချတဲ့ခါကျအဲ့ရေကဟိုကဖြစ်သွားတော့သူကလူတော့မျက်သက်သေးရမသေးသေးဘူးဒါပေမဲ့ရေကတောက်လို့တုံးလို့မရတော့တုံးဖို့လည်းအဆင်မပြေတော့ဘူးဒီလိုမျိုးတွေလုပ်တယ်ပေါ့နော်ပြီးလို့ရှိရင်နောက်ဟိုဘာပေါ့ဒီဘဒူအောင်ကြီးလာပါတယ်ဘဒူအောင်ကြီးကိုကြွကြွကြီးနဲ့ဆုတ်ပြီးတော့มาဒါ drone နဲ့တွတ်ချာအဲ့ဒီပြီးလို့ရှိရင်ခွေလီယာဒီမုံနေကြီးခွေလီယာဒီမုံနေဆုတ်ပြီးသူကလှုပ်ပြီးมาပဲတဲ့လှုပ်ရပါပဲမုံနေကိုဆုတ်ပြီးတော့มาတွတ်ပြီးတော့มาဂုံးမော်နေတွတ်ကျဲချာပြဒီကောင်လေးကတ်ပြီးတော့มาရားมาပဲညီနေမှာမဟုတ်အဲ့လိုရားနေတဲ့အချိန်တက်လုံးဝင်ဘလို့နေမှမသိကြည့်နေတာစင်မပြေတဲ့အချိန်မှာတော့ဒီလိုမျိုးပေါ့နော်အများကြီးပေါ့လို့လှုပ်လို့ရနီးလန်းနေပေါ့နော်အဲ့လိုတယောက်တစ်ပေါင်းနဲ့ဘူတာဘောပြောသူပေါ့တဲ့ဘညာဘက်ကမွေပွေးတွေမာပြီးတော့မှာအဲ့အောင်စီကပုံနေတဲ့ကောင်ကြီးရဲ့အပေါ်မှာတွားချရင်ကောင်းမလားဆိုတော့တဲ့လူကြီးတွေကတားတားလို့တဲ့မွေပွေးတွေပွာလာမှာဆိုလို့ပွာလာပြီးတော့မှာပြည်သူတွေလိုက်ကြရင်ပြဿနာဖြစ်နေပါအောင်မယ်ဆိုတော့အဲ့လိုမျိုးပေါ့နော်ထပ်ပြီးတော့တယောက်တွေနဲ့ဆိုတော့လှုပ်ကြည့်ရင်လှုပ်ကြည့်ရင်းနဲ့ပေါ့နော်မဖြစ်နိုင်ဘူးလို့ပြောမယ်စားဘလို့ဖြစ်နိုင်မလဲဆိုတော့နီးလန်းနေတဲ့ဝိုင်းပြီးတော့ဝိုင်းဖြစ်ကြရင်တော့အမြင်ပြန်မှာပို့ပြီးတော့အကျိုးရှိပါလိမ့်မယ်လို့ပြောကြရင်လည်းကျွန်တော်တို့ရဲ့ဆွေးနွေးမှုလေးဒီမှာပဲညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်